ရောက်ရီလင်းပိုင်တို့ဌာနီပရီမီယံနဲ့အတူပူပေါင်းကာကွယ်ပြီးမြန်မာတို့ရဲ့ပရီမီယံကဥဆောင်တဲ့ရောက်ရီလင်းပိုင်တို့ဌာနီပရီမီယံနဲ့အတူပူပေါင်းကာကွယ်ပြီးဆိုတဲ့အစီအစဉ်လေးမှာပါဝင်ကြပါစို့နေပြည်တော်ပြည်ထောင်စုလွှတ်တော်ကဝန်ထမ်း3ဦးကိုဗစ်ကူးစက်ခံထားရတယ်လို့ပြည်သူ့ကျန်းမာရေးဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာမြတ်ဝနဆိုးကအတည်ပြုပြောကြားပါရတယ်။ပြည်ထောင်စုလွှတ်တော်ကဝန်ထမ်း2ဦးဖျားနာတဲ့အတွက်မနေ့ကနေပြည်တော်ကရင်3ဝဆေးရုံမှာစစ်ဆေးရမှာကိုဗစ်ပိုးတွေ့ရှိခဲ့တာလို့ပြောပါရတယ်။အဲ့ဒီပိုးတွေ့ဝန်ထမ်းနဲ့ဆက်ဆက်သူတွေကိုထပ်မံစစ်ဆေးရက2ဦးတွေ့ရှိပြီးစုစုပေါင်း3ဦးကူးစက်ခံထားရတာပါ။အတည်ပြုလူနာတွေနဲ့ဆက်ဆက်တဲ့သူတွေဘယ်လောက်ရှိတယ်ဆိုတာကတော့သက်ဆိုင်ရာကျန်းမာရေးဝန်ထမ်းတွေစည်ရင်းကောက်ယူနေလို့ရည်အတွက်အတိအကျမသိရသေးဘူးလို့လည်းဆိုပါရယ်မြို့သားလွတ်တော်အမြရန်တွင်းဝင်ဦးလွင်ဦးကတော့ကိုဗစ်ကူးစက်တဲ့ပြည်တော်စုလွတ်တော်ဝန်ထမ်း3ဦးနဲ့တရိုက်ထဲအတူနေတဲ့မြို့သားလွတ်တော်အရာတန်းအမှုတန်း10ဦးခန့်ကိုခွင့်ပေးအားယူစေတယ်လို့ပြောပါရယ်အဲ့ဒီအရာတန်းအမှုတန်းတွေဟာတိုက်ရိုက်ထိတွေ့သူတွေမဟုတ်ပေမဲ့အများအတွက်စိတ်ချရအောင်14ရက်အားယူစေတာလို့ဆိုပါရယ်နေပြည်တော်မှာဒီဇင်ဘာလ16ရက်မနေ့ကအထိကိုဗစ်ပိုးတွေ့ရှိသူ598ဦးသေဆုံးသူ6ဦးစေဝါစင်ခွင့်ရသူ482ဦးရှိတယ်လို့နေပြည်တော်ကောင်စီကထုတ်ပြန်ထားပါဗျ။